ပရိသတ်တွေကိုသမားရို channel လေးကနေပြီးတော့ပြောင်းလဲကြိုးစားလိုက်ပါတယ်ရှင်။ဒီနေ့မှာတော့လူပေါင်း၄000ကျော်လာရောက်စားတောက်ကြတဲ့ဝိဇာဗျူခင်းရဲ့စသိမ့်ထဆရာစတူဒီတာဘွယ်တိအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ပရိသတ်များရှင်။ဆိုင်းမန့်ဆိုတဲ့ character နဲ့ပရိသတ်အချစ်တွေကိုသိမ့်ပိုက်ခဲ့တဲ့မင်းသမီးဂျိုးလေးဝိဇာဗျူခင်းကိုတော့တွတီတူတူမိတ်ဆက်ပေးဖို့လုံးဝမထင်ပါဘူးเนาะ။ကလီ၃ရောင်အဖေကုထုံးနဲ့လက်ထပ်ခဲ့တာကြောင့်မို့လို့တတလုံးကရရထရေပန်းစားနေတဲ့မင်းသမီးဂျိုးလေးဖြစ်ပါတယ်။ ဝဇာပြူခင်ဟာကိုထုံးနဲ့လက်ထပ်ပြီးတဲ့နောက်မှာတာအူးလေးကိုဝ ෙන් လွှဲထားရတာကြောင့်အနုပညာအလုပ်တွေရနာထားပြီးစီပွားရေးကိုပဲစောစောလုပ်ကိုင်နေရသူလေးပဲဖြစ်ပါတယ်။နောက်ပြီးအလူတန်းဆိုလည်းရရရတဲ့ပူဇာပြူခင်က"သမားတို့ယန္နာပီကေထုံးစင်ရွှေယန္နာဆိုင်ရှင်မ"စတုတီတာအလူပွဲကြီးကိုကျင်းပခဲ့ပါတယ်။စတုတီတာပွဲမှာဆိုရင်လူပေါင်း၄000ကျော်လောက်စားတောင်းကြတယ်လို့သိရပါတယ်။ ဒီလိုမျိုးလူပေါင်း400တောင်ကျော်လာရသာတလို့လာတိုင်းစတူဒီတာจุွေးပြီဒီထက်ပုံများတဲ့ပမာဏနဲ့ပြုလုပ်သွားမယ်လို့လည်းသိရပါတယ်ရှင်ဝက်သားအချိန်80၊ကြက်သားအချိန်30အရင်ဟင်း కూ မျိုးနဲ့အဝစားစတူဒီတာပွဲကြီးတွေဟာဆိုရင်လူတွေကြိုက်ကြဒုလို့တကယ့်ကိုမှဈေးနှုန်းပြတီးဖြစ်စရာကောင်းလာပါတယ်ရှင် ဘုဇဗျူခင်ကတမောရမိသားစုပြုလုံကျင်းပါတဲ့စတူဒီတာပွဲကိုလူပေါင်း၄ထောင်ကျော်လာရောက်စားတောက်ကြတာကြောင့်ပီတိဖြစ်ရကြောင်းကိုလည်းယဒနာ PK တွန်းစာမျက်နှာကနေတစဉ်ပြည်လဲညဝေထားတာကိုတွေ့ရပါတယ်။ဘုဇဗျူခင်ညဝေထားတာကတော့အမှတ်တရနေ့၁၁ရက်၈လ၂၀၂၃ယဒနာ PK တွန်းမိသားစုရဲ့စတူဒီတာအလှမနာကူနိုင်ကနေလဆန္နနာဤကွဲကျော်အထိလူပေါင်း၄ထောင်ကျော်ကိုနေ့လည်စာလူဒန်ကျွေးနိုင်ခဲ့ပါတယ်။ သမားတို့မိသားစုရဲ့အလူလေးကိုဝန်တာပီတီဖြစ်မိတဲ့လို့ပရိတ်သများလေးတတ်သူပီတီရစေဖို့ပုံလေးတွေကိုမျှဝေပေးလိုက်ရပါတယ်ရှင်။နောက်လာတွေမှလည်းအခုလိုပဲအများကြီးထ่မှန်လှူဒန်းနိုင်မှုကြိုးစားပါအောင်မယ့်ရှင်။အခုလိုလှူဒန်းနိုင်တယ်ဆိုတာဟာလေချက်ရတဲ့ယတနာဝယ်ယူအပေးသူများစိုင်းလေးကိုဝိုင်းရံပေးကြသူများအလုံးကြောင်းပါရှင်။အပေးသူသူယတနာချက်သူများကိုလည်းအစဉ်ချက်ခင်လေးစားလျက်ပါရှင်။ အလူလေးပြပြဖို့အတွက်အဘဘမှာမြင့်တာပြေကူညီပေးခဲ့တဲ့မနီစလလူမှုနာမှုကူညီရေးအသင်းသူအသင်းသားအားလုံးနဲ့တကွာမုတ်တီအောင်စီတောင်မြက်ကုံမန္ဒီမှာအမတော်ခင်ထွေးနဲ့အမတော်မမိုးထွေးတို့ကလည်းဈေးဆုအများကြီးတင်ရှိပါတယ်ရှင်ဆိုပြီးတော့ပြည်လေးမြဝေထားတာပဲဖြစ်ပါတယ်အခုဒီဗီဒီယိုလေးကိုကြည့်နေတဲ့ပရိသတ်ကြီးလည်းပိုးကြပြူခင်များများလူတိုင်းအောင်စတောင်းပေးနေတယ်တအားလို့ခေါ်သွမ်းကြပါအောင်ရှင် တို့များအလူကိုပိတိဖြစ်ပြီးတော့တာလူခေါ်လာကလည်းအလူတမျိုးပဲဖြစ်ပါရဲ့ရှင်။ဒါကြောင့်မို့အာလုံးမဲ့မုရိဒတော်ပေါနိုင်ကြပါစေရှင်။အခုလိုနားဆင်ပေးခဲ့တဲ့ပရိသတ်တရားချီးစည်နိုင်ကြလို့အထူးပင်ကျေးဇူးတင်ရှိပါရဲ့ရှင်။ပရိသတ်များအားလုံးလည်းစိတ်ပေါင်းလနာပါများဒီရေလတွေ့တတ်ပေါများနိုင်ကြပါစေရှင်။